မင်္ဂလာပါအမျိုးသမီးကဏ္ဍအစီအစဉ်ကစစပါတယ်ဒီတစ်ပတ်မှာတော့အလုပ်တင်ရှင်တွေကနေຫນွေဦးတော်လှန်ရေးတဲ့ကိုပါဝင်လာပြီးတော့လက်ရှိမှာ96ဆိုကြအညာမှာဗန္ဓာရေးကဏ္ဍမှာတာဝန်ယူထားပြီးတော်လှန်အတွက်တက်နိုင်တဲ့ဘက်ကနေထောက်ပို့နိုင်ဖို့ကိုအမြဲတမ်းအွန်လိုင်းကနေမြန်မာပြည်သူတွေတီအောင်အသိပေးနှိုးဆော်ပေးနေတဲ့အမျိုးသမီးတော်လှန်ရေးရဲဘော်ဖူဖူကိုဖိတ်ခေါ်ပြီးတော့သူဖြတ်သန်းခဲ့ရတာတွေနဲ့လက်ရှိအခြေအနေတွေကိုမေးမြန်းဖို့ဖိတ်ခေါ်ထားပါတယ်ရှင်မင်္ဂလာပါရှင်ပထမဆုံးအနေနဲ့စစ်တပ်အာဏာမသိမ်းခင်ကနေဒီညီမရဲ့အသက်မွေးဝမ်းကြောင်းအလုံးနဲ့စိတ်ခံစားချက်တွေနဲ့ပေါ့နော်ပြီးတော့ဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းဒီလိုတော်လှန်ရေးထဲမှာဘယ်လိုမျိုးပါဝင်ဖြစ်ခဲ့တာလဲဒီလိုမျိုးပါဝင်ဖို့ကိုဘယ်ဟာကတောင်းအားဖြစ်စေခဲ့တာလဲအဲ့ဒါလေးတစ်ချက်တော့ပြောပြပေးပါရှင်ဟုတ်ကဲ့မင်္ဂလာပါညီမကတော့96ဆိုကြ PDF အညာဒေတာတက်ခွဲမှာဗန္ဓာရေးတာဝန်ကိုထမ်းဆောင်နေတဲ့ရေးပုတ်ဖူးဖြစ်ပါတယ်ဟုတ်ကဲ့ညီမအာနာမသိခင်တုန်းကလော်ဖန်တစ်ခုမှာ assistant lawyer အနေနဲ့လုပ်ကိုင်နေရပေါ့နော်ဒီအိမ်မက်တွေကတော့အများကြီးပေါ့အများကြီးရှိခဲ့ရပေါ့assistant lawyer အနေနဲ့လုပ်မယ်လုပ်ပြီးသွားလို့ရှိရင်ညီမပညာတွေကိုအများကြီးတစ်ထပ်မကသင်ယူမယ်သင်ယူပြီးရင်ညီမဖြစ်ချင်တဲ့business lawyer တယောက်ဖြစ်အောင်ညီမကြိုးစားနေတဲ့အချိန်ပေါ့နော်ပြီးတော့တငယ်ချင်းနေနဲ့မိတ်ဆွေတွေနဲ့လှူထားရဲ့ဟိုအလုပ်ကိုင်နေတဲ့အများကြီးရှိတယ်အိမ်မက်တွေလည်းအများကြီးရှိတယ်ပြီးတော့ညီမဒီ law firm မတိုင်ခင်ပေါ့နော် law firm မှာမလုပ်ခင်တော့ကညီမ presenter အနေနဲ့လည်းညီမလုပ်ခဲ့တယ်presenter အနေနဲ့တစ်နှစ်ပေါ့နော်တစ်နှစ်ရပ်တည်ခဲ့အဲ့ဟာပြောညီမဒီတောင်းဆက်တက်ပြီးတော့ဒီဥပဒေဘက်ကိုညီမကြောင်းနေပေါ့နော်ပြောညီမမှာ presenter အလုပ်ကိုရပ်လိုက်ရလို့လဲဒီဝါသနာပေါ့နော်ဝါသနာကရပ်တန့်သွားမျိုးတော့မရှိဘူးအခုအာဏာမသိမ်းခံလေးတွေပဲညီမတို့ဟိုမိတ်ဆွေတွေနဲ့ပေါင်းပြီးတော့ညီမတို့ program လေးတစ်ခုရိုက်ဖို့စူးစမ်းနေပေါ့နော်ညီမတို့ presenter အဖြစ်ပါဝင်ဆောင်ရွက်မယ်ဆိုပြီးတော့ပေါ့နော်အိမ်မက်တွေအများကြီးတော့ရှိခဲ့တယ်ဒါပေမဲ့အခုအာဏာသိမ်းလိုက်တော့ဟိုဒါဟိုကိုရှိမှန်းထားရဲ့ဟိုရှိဆမ်းမဲ့အနာခက်ကတော့လောလောဆယ်လမ်းပျောက်သွားတဲ့အနေအထားပေါ့နော်အနာသိမ်းပြီးလို့ဒီအိမ်မက်တွေကလမ်းပျောက်သွားပြီမယ်ညီမအနေနဲ့ဒီကိုမှတ်ထားတဲ့အိမ်မက်တွေကတော့ဆက်မှတ်နေစေပဲဒါကြီးပြီးသွားလို့ရှိရင်တော့ညီမဖြစ်ချင်တဲ့ဟာကိုညီမဆက်ပြီးတော့ပြန်ကြိုးစားမှာပေါ့နော်အနာသိမ်းလိုက်တော့ညီမတို့ဘယ်လိုပေါင်းဖြစ်ခဲ့လဲဆိုတော့ဒီအနာစသိမ်းတဲ့အချိန်မှာလမ်းပေါ်ထွက်ပြီးတော့ချက်ချင်းဆန္ဒမပြကြသေးဘူးပေါ့နော်6ရက်နေ့မှစပြီးဆန္ဒပြရဲဆိုပေမဲ့ညီမတို့ဒီရှေ့နေအတိုင်းဝိုင်းကလူတွေကကြတော့ညီမတို့4ရက်နေ့လောက်ထဲကတရားရုံးနေရှေ့မှာစပြီးတော့ဟိုထွက်ပြီးဗနိုင်းနေနဲ့ဓာတ်ပုံတွေရိုက်ဟိုကျွေးကျော်တန်နေတော့អော်ခဲ့တာမျိုးတော့မရှိဘူးប៉ុเนาะဒါပေမဲ့အဲ့ဓာတ်ပုံတွေရိုက်ပြီးတော့ဗနိုင်းမှာစာရေးရေးပြီးတော့ညီမတို့ဥပဒေနဲ့ပတ်သက်တဲ့စာရေးရေးပြီးတော့ဟိုဆန္ဒပြခဲ့တာမျိုးတော့ရှိပါတယ်နောက်ပိုင်း6ရက်နေ့မှာလူသူတပိတ်တွေစပြီးတော့អုံကြွားလာတဲ့အချိန်မှာညီမပါဝင်ဖြစ်ခဲ့ប៉ុเนาะလူသူတပိတ်တွေ join နေလူသူတပိတ်တွေ꿰သွားတဲ့အချိန်မှာလည်းညီမဒီယောက်ျားတပိတ်တွေကိုဆက်ပြီးတော့ဟိုရဟုံမှာဆက်လက်ပြီးတော့လှုပ်ဆောင်ဖြစ်ခဲ့ប៉ុเนาะအဲ့ရနေမှာတစ်ဆင့်ညီမတို့ကောင်မကလောကကန်ရတာအရန်ချက်တဲလာတာရေအဖမ်းဆီးတွေလည်းများလာတာရေကြောင့်ပေါ့နော်ညီမတို့တငယ်ချင်းတွေတိုင်ပင်ပြီးတော့ဒီကင်ပင်လေးကိုစပြီးတော့ဟိုရောက်ခဲ့ပေါ့နော်ဒီကင်ပင်လေးမှာညီမတို့တွေတော်လည်ရင်းနဲ့ပတ်သက်ပြီးလုံနိုင်သမျှတွေကိုညီမတို့ဟိုအစွမ်းကုန်လွတ်စွာညီမတို့လုပ်ဆောင်မယ်ဆိုရင်စိတ်ဓာတ်တည်နေပေါ့နော်ဒီအာနာသိန်းတော်ကိုလည်းညီမတို့ဆက်ပြီးတော့ဟိုလုပ်ဆောင်ခြင်းတည်တယ်လက်မလျှော့ခြင်းတည်ဘူးဆိုရင်စိတ်တည်နေညီမဒီကရင်ပြည်နယ်မှာစပြီးတော့တော်ရဲကိုစပြီးဝင်ရောက်ဖြစ်ခဲ့ပေါ့ဟုတ်ကဲ့ပါညီမလေးနောက်တစ်ခုကကြတော့ဒီတော်လှန်ရေးမှာပါဝင်တဲ့နေရာမှာပေါ့နော်အမျိုးသမီးတယောက်အနေနဲ့ဒီကိုကြရအခန်းကဏ္ဍပါဝင်တဲ့အချိန်မှာပေါ့ဥပမာဒီတော်ရဲကိုရောက်သွားတဲ့အခါမျိုးမှာပေါ့နော်ဘယ်လိုမျိုးတွေဖြတ်သန်းခဲ့ရပြီးတော့အခက်ခဲတွေကဘာတွေကိုကြုံခဲ့ရလဲညီမလေးဒီတော်လှန်ရေးမှာအမျိုးသမီးတယောက်အနေနဲ့ပေါ့နော်ဒီ
ကြာရခဏမှာပါဝင်နေစွာထက်တောခိုတဲ့အချိန်မှာညီမရှိမှလည်းတပိတ်ဆိုလည်းတပိတ်ကမ်ပိန်းဆိုလည်းကမ်ပိန်းပေါ့နော်ကြာရခဏမှာပါဝင်ခဲ့တယ်ဒါပေမဲ့တောရဲဆရောက်တဲ့အချိန်မှာညီမအတွက်အခက်ခဲတွေရှိခဲ့တယ်ပေါ့နော်ဘာဘလို့အခက်ခဲမျိုးလဲဆိုရင်နေမှုထိုင်မှုကနေစရဲပြီးရင်အစားအသောက်တွေပြီးရင်လူမှုဆက်ဆံရေးတွေပေါ့နော်ဘာဘလို့ဒါတွေကိုထည့်ပြောရလဲဆိုတော့ညီမတို့ဒီရန်ကုန်မှာနေတော့ဟာယောက်ျားတပိတ်ဒီပြတဲ့ကာလာတော့ကြာတော့ညီမတို့တပိတ်ရှိတဲ့အချိန်ခတ်မယ်အဲပြီးရင်ဇွန်မီတနေ့တက်ကြမယ်ဒီလောက်ပဲပေါ့နော်လူတွေနေလည်းအများကြီးထိတွေ့ဆက်ဆံမျိုးမရှိဘူးပေါ့နော်တော်ရင်ဆောက်ရောက်တဲ့အချိန်မှာညီမအဲစကန်ပေါ့နော်ညီမတို့စကန်ဆားတဲ့အချိန်မှာလူတွေအများကြီးပဲယောက်ျားလေးတွေရောမိန်းကလေးတွေရောအများကြီးပဲပေါ့နော်အများကြီးကိုတွေ့ရတယ်ဟိုကနာဘောင်းဆောင်ပဝန်းကျင်ဘောင်းဆောင်ကနေလာတဲ့လူတွေပေါ့နော်လူတွေအများကြီးတော်လိုင်းကြီးတမားအများကြီးတွေ့ရတယ်အဲ့အချိန်မှာကိုကဘာလို့စပြတနာတက်လဲဆိုကိုညီမတိတ်ပြီးတော့ညီမဟိုအရင်ထဲကလည်းပေါင်းနာမှာကိုကကိုရင်းနေတဲ့သူလားပေါ့နော်ကိုခင်တဲ့စိုက်ကဲလောက်ပဲညီမပေါင်းနာဆိုတော့ဒီလူအများကြီးနဲ့ငါတဟဆာတာဖြစ်ပါမလားကိုစိတ်နဲ့ပေါ့နော်အစဉ်ပြေပါမလားဆိုရဲစိတ်ဒီစပြီးဖြစ်တယ်ပေါ့အဲပြီးတော့အဲ့မှာအစားတော့ပေါ့နော်အစားတော့ဆိုလို့ရှိရင်လည်းစခန်းတနေ့မှအဲတားဟင်းကတနက်ပဲကြွေးရတနက်ပဲကြွေးတော့တနေ့စားထက်ပေါ့နော်တပတ်မှပေါ့နော်တပတ်မှအတားဟင်းကတနက်ပဲကြွေးရအဲ့တော့အပားတူနဲ့ကျွေးတယ်ပဲဟင်းနဲ့ကျွေးတယ်အဲ့ဟာကြီးမစားနိုင်ခင်ဘူးပေါ့နော်မစားနိုင်ခင်ဒါမဲ့လည်းအစဉ်ပြေအောင်တော့ကိုရုံးကန်ကြော်ဖြတ်ပြီးတော့စားခဲ့ရတာပဲအမျိုးသမီးတယောက်အနေနဲ့အဲ့မှာခေါင်းဆောင်ကမေးရပေါ့နော်နင်ဘာလုပ်မှာလဲပေါ့စခန်းမှာနေပြီတချို့ကလည်းတနန်းတက်တယ်တနန်းတက်ပြီးတော့လက်နဲ့ဆွဲကင်ပြီးတော်လန်နေတဲ့အမျိုးသမီးတွေရှိရပေါ့နော်သူတို့လိုမျိုးတနန်းတက်မလားဒါမှမဟုတ်ရှင်ဘဏ္ဍာရေးအတွက်ဟိုငွေပဲအဓိကရှာမလားပေါ့နော်ကိုကလည်းအစိုးရတဲ့ဟာဟိုအများကြီးဟိုဘယ်လိုပြောရမလဲခက်ခဲကြမ်းတမ်းတဲ့အရာတွေဟိုလုပ်ခဲ့ဘူးတာမရှိတော့ပြီးတော့လူအဓိကကတော့လူတတ်မာတွေပါတယ်အဲ့ဒီသွေးထွက်တမ်းတွေညီမနဲ့အဆင်မပြေဘူးပေါ့နော်အဲ့နဲ့ဟုတ်ပြီအားဆိုရင်ကနာငွေကိစ္စကိုညီမကူပေးမယ်ပေါ့နော်ဟိုဟာလည်းပတ်စံလည်းညီမကူရှာပေးမယ်ဆိုပြီးတော့အဲ့ကနေပြီးတော့လေးကိကောကနေညီမတို့စခဲ့ပါတယ်စခဲ့ပြီးတော့ညီမဒီနေ့ဒီချိန်ထိပေါ့နော်စကန်နဲ့96 soldier နဲ့ပတ်သက်တဲ့campaign ဒီ project တွေငွေရှာရေးကိစ္စတွေမှာညီမအဓိကအကောင်းဆောင်နဲ့ညီမအဓိကပေါ့နော်ဟိုဥဆောင်ပြီးတော့ဟိုငွေရှာရေးအပိုင်းမှာတော့ညီမပါဝင်ကူညီပေးဖြစ်ပါတယ်တော်ရဲဆက်ပြီးတော့ညီမအတွက်အမှတ်တရပေါ့နော်အခက်ခဲဆုံးအမှတ်တရဘာလဲဆိုတော့ညီမတို့ဒီ96 soldier ကရဲဘော်တွေဆက်ပစ်ကွင်သွားကြရတယ်ဆက်ပစ်ကွင်ဆိုတာညီမတို့နေတဲ့နေရာစခန်းကနေပြီးတော့မှ6နာရီလောက်လမ်းလျှောက်ရတယ်ပေါ့နော်6နာရီလောက်လမ်းလျှောက်ပြီးတော့မှအိတ်တောင်ပေါ်ရောက်တယ်ရောက်ပြီးတော့မှညီမတို့တယောက်ကိုတနက်3ကြီး3နောက်ပဲပြစ်ကြရတယ်ပေါ့နော်ကြီး3နောက်အစမ်း၄ကျင့်ပြစ်ရဖို့ညီမတို့အသွား6နာရီပြန်6နာရီအဲ့လမ်းကိုလျှောက်ခဲ့ရတယ်ပေါ့နော်အဲ့လျှောက်တဲ့နေရာဆိုလို့ရှိရင်လဲမိုးတွေရွာပြီးတော့လူကလည်း120နီးပါးလောက်ရှိတာ ው အားလုံးမောင်းနေညီမတွေရဲဘော်ရဲဘက်တွေနဲ့သွားပြီးတော့အဲ့မှာစပြီးတော့ဟိုခက်ခဲတဲ့ဒုက္ခတကယ်ဒုက္ခအစ်စ်ကိုညီမစပြီးရင်ဆိုင်ရတာပေါ့နော်စခန်းမှာနေတော့အလောက်မသိတာပါဘူးအဲ့ဒီဆက်ပစ်ခွင်6နာရီသွားတဲ့အချိန်မှာညီမတို့ဒီတကယ်ဒုက္ခကိုစပြီးတွေ့လာရတယ်။လမ်းမလျှောက်နိုင်တဲ့သူတွေရှိတယ်။ကျမကြီးအရာပေါ့နော်။နှလုံးမကောင်းတဲ့သူတွေရဲဘော်တွေတွေ့ရတယ်။ဟိုပြီးရင်ဟိုဒီလမ်းလျှောက်လို့မှချော်လဲပြီးတော့ခြေထောက်ခောက်သွားပြီးလမ်းဆက်မလျှောက်နိုင်တဲ့ရဲဘော်တွေရှိတယ်။အဲ့တော့အားလုံးကလည်းဟိုဒါဟိုကိုရဲဘော်ရဲဘက်တွေဖြစ်တယ်။တခီးလည်းသွားနေတဲ့သူတွေဖြစ်တဲ့အတွက်ဟိုအားလုံးဝိုင်းဝန်းပြီးတော့ပေါ့နော်။ဒီခီးကိုကြော်ဖြတ်ခဲ့ကြတယ်ညီမတို့ဟိုစက်ပြက်ကွဲမှာတနက်တရောက်3000စီပြည်ရဖို့ဒီခီးကိုခက်ကိုဖြတ်တန်းခဲ့ရတယ်ဆိုတာဒါညီမအတွက်အမှတ်တရပါပဲကရင်ပြည်နယ်မှာပေါ့နော်ဟုတ်ကဲ့ပါရှင်နောက်တစ်ခုကကြတော့ဒီအရင်ကပေါ့နော်ကရင်ပြည်နယ်ထဲမှာတာဝန်ထမ်းဆောင်တာနဲ့ဒီလက်ရှိအညာမှာဖြတ်တန်းနေရတဲ့အပေါ်
ဘယ်လိုရိကွာချချက်တွေရှိတယ်။အာနောက်ပြီးတော့ဗောနောတော်လိုင်းကာလာလည်းဒီ3နှစ်ဆိုရဲခီးကိုရောက်ပြီပေါ့။ဒီတော်လိုင်းတက်ဖွဲ့အတွက်လည်းရန်ကုန်ဝေရှားတဲ့ကမ်ပိန်းတွေဆိုတာကလည်းအရန်ကိုများလာပြီ။အဲ့လိုတွေကြောင့်မှာညီမတို့အနေနဲ့ရောဘယ်လိုမျိုးရုန်းကန်နေရလဲညီမလေး။အရင်ကတော့ဒီကရင်ပြည်နယ်နဲ့ဒီအခုအညာနဲ့ဆိုလို့ရှင်တော့အညာမှာရုန်းကန်ရတာအရင်ပိုခက်ခဲပေါ့နော်။အရင်ဒီကရင်ပြည်နယ်မှာတော့ဆိုလို့ရှင်ညီမတို့96ကဒီမကိုဒေသတွေမခွဲသေးဘူးပေါ့နော်။အဲ့တော့ဆိုရင်ခေါင်းဆောင်ကခေါင်းဆောင်ရှိမယ်ဒူတာဝန်ခံရှိမယ်ဆိုတော့ညီမငွေရှာရတဲ့အပိုင်းမှာလည်းအများကြီးပင်ပန်းမှုမရှိခဲ့ဘူးပေါ့နော်အားလုံးဟိုအလှဲကြစီကိုရှာကြတယ်ပေါ့နော်ဒါပေမဲ့အခုဒီဘက်ကိုရောက်တဲ့အချိန်မှာကျတော့96ဆိုကြတောင်ပိုင်းတိုင်းမှာလည်းတခွဲတခွဲကြံခဲ့တယ်အခုအညာဒေသအတွက်လည်းညီမကအဓိကငွေကြေးရှာဖွေမှာညီမအဓိကယုံနေရတာဆိုတော့အခက်ခဲလေးတွေတော့ရှိပါတယ်အဓိကကတော့ငွေရှာတဲ့အပိုင်းမှာပေါ့နော်နောက်ပိုင်းကကမ်ပိန်းတွေကလည်းအများကြီးဟိုလှုပ်လာကြတယ်ပေါ့နော်အဲ့ကြားထဲမှာမှကိုကဟိုအလူရှင်တွေကိုချိတ်ဆက်ပြီးတော့မှကိုကမ်ပိန်းကိုပေါက်အောင်ကိုကမ်ပိန်းကို project ကိုအောင်မြင်အောင်လို့အများကြီးစူးစမ်းနေရတဲ့အပိုင်းကြီးရှိပါတယ်ပြီးတော့စိတ်ခံစားချက်ကလည်းအခုဆိုရင်ဒါညီမတို့ကအညာမှာတော့လူကဲအနေနဲ့ရက်တီရယ်ပေါ့နော်96ဆိုကြကလူကဲအနေနဲ့ရက်တီတော့ညီမတို့ဒီလူကဲရင်းနဲ့တခြားအဖွဲ့အစည်းတွေနဲ့ဟိုပုတ်တိုင်မှုလေးတွေကန့်သက်ချက်လေးတွေရှိနေရလေရှိပါတယ်အဲ့ပေါ်ဒီမှာပေါ့နော်ညီမစိတ်ခံစားချက်ကလည်းအဆင်မပြေဘူးပေါ့ရှင်။ဘာလို့လဲဆိုတော့ဒီတော်လန်ရေးလုပ်နေရအောင်မှာညီမတို့ကန့်သက်ချက်တွေအများကြီးရှိလာတာဖြစ်တဲ့အတွက်ဟိုပို့ပြီးတော့ရုန်းကန်ရတာပေါ့နော်။ပို့ပြီးတော့လေဂယူဆိုင်ကရယ်ကိုဟိုဒီပွဲတိုက်ပွဲလေးတစ်ပွဲဖြစ်ပေါ်တာမှာညီမတို့အများကြီးရုန်းကန်ခြင်းဆိုင်နေရတဲ့အနေအထားတွေဖြစ်နေရယ်။အဲ့အတွက်တော့လောလောဆယ်မှာစိတ်တကျနေရတဲ့အပိုင်းပေါ့နော်။ညီမတွေမကပါဘူးဒါကြုံတွေ့နေရတဲ့ဒီကိစ္စတွေကိုဒီပြဿနာတွေကိုကြုံတွေ့နေရတဲ့ရဲဘော်တိုင်းကဟိုတော်လည်းနဲ့ပတ်သက်ပြီးစိတ်တကျမှုတွေအများကြီးကြုံတွေ့နေရပါတယ်။တချို့ဆိုလို့ရှင်တော်လည်းရေးကိုစိတ်ပြတ်သွားပြီးတော့မလုတ်ချမ်းရလောက်အောင်ထီကိုဟိုစိတ်ခံစားချက်တရားဖြစ်နေရပေါ့နော်။ဟုတ်ကဲ့ပါ။ဟိုနောက်ဆုံးအနေနဲ့ရပါနော်။ဒီအခုလက်ရှိကတော်လည်းရေးကာလမှာညီမအနေနဲ့အမျိုးသမီးတွေရဲ့အခမ်းအနားကိုဘယ်လိုမျိုးမြင်လဲ။ဒီဘယ်လောက်ထိအရေးပါတယ်လို့မြင်လဲပေါ့နော်။ပြီးတော့ဒီညီမလက်ရှိနဲ့အနီးဆက်ဆုံးကမ်ပိန်းလေးတွေအကြောင်းရှင်းပြပြီးတော့ဒီညီမရဲ့ခံယူချက်နဲ့ပြီးတော့ညီမဖြည့်ဆွတ်ပြီးတော့ပြောချင်တာတွေရှိတယ်ဆိုရင်လည်းပြောပြပေးပါဦးညီမလေးဟုတ်။အာနာသိန်းကာလမှာဒါညီမတို့လူငယ်တွေရရှိလိုက်တဲ့အသည့်တရားတစ်ခုကောင်းကျိုးတစ်ခုပေါ့နော်အဲ့ဒါကဘာလဲဆိုရင်လူငယ်တိုင်းကနိုင်ငံရေးအမြတ်ကိုယ့်နိုင်ငံရဲ့အရေးကိုသိသင့်ပါတယ်ညီမတို့ဒီလိုသိမှသာကိုယ့်နိုင်ငံဘယ်လိုမျိုးတိုးတက်အောင်လုပ်မယ်ဘယ်လိုအာဏာရှင်တွေလက်အောက်ကနေရုန်းထွက်မယ်ဆိုတဲ့ဟာကိုညီမတို့သိမှာပါညီမဆိုရင်ဒါအရင်ကဒီနိုင်ငံရေးအကြောင်းညီမဘာမှစိတ်ဝင်စားခဲ့ဘူးပေါ့နော်လူကသာအသက်မွေးရန်အကြောင်းကဒီဥပဒေနဲ့ပတ်သက်ပြီးတော့ဒါလောက်ရတာဆိုပေမဲ့ညီမနိုင်ငံရေးနဲ့ပတ်သက်ပြီးညီမဘာမှဟိုညီမစိတ်ဝင်စားခြင်းမရှိခဲ့ဘူးအခုဒီအာဏာသိမ်းကာလမှာကိုယ်တိုင်းမိဟာဘလောက်ညာဘလောက်ညာနေမိုးနေတယ်ဘလောက်တောင်ဟိုအာဏာရှင်တွေရဲ့လက်အောက်မှာနှစ်ပေါင်းများစွာဒဏ်ခံခဲ့ရတယ်ဆိုတဲ့ဟာကိုညီမတို့နားလည်လာတယ်ပေါ့နော်ဒါလည်းအာဏာသိမ်းကာလမှာလူငယ်တွေဟိုကောင်းမွန်စွာရရှိခဲ့တဲ့အသည့်တရားလို့ပဲထင်ပါတယ်ပြီးရင်ဘာတစ်ခုရှိသေးလဲဆိုတော့ညီမတို့အမျိုးသမီးတွေကိုပေါ့နော်အရင်ထက်ဆိုလို့ရှိရင်ဒါဟိုတန်းတူအခွင့်အရေးလဲကောင်းမွန်စွာရရှိတယ်ဆိုညီမကတော့မြင်ပါတယ်ညီမဆိုလို့ရှိရင်ဒါဗနာရေးတောင်ဝင်ကိုဟိုဒီဟိုကိုယ့်ရဲ့တက်ဖွဲ့အတွက်ပေါ့နော်ဒါညီမဦးဆောင်ပြီးလုပ်ပြီးနေအပိုင်းနေရှိပါတယ်ဒါဟာလဲဒါညီမတို့အမျိုးသမီးတွေအနေနဲ့ဟိုအများကြီးနေရာပေးခံရတယ်အခွင့်အလမ်းတွေအများကြီးပေးခံရတယ်ဆိုတာမြင်သာပါတယ်ပြီးရင်ညီမမှမဟုတ်ဘူးပေါ့နော်တခြားနေရာဒေသအသီးသီးမှာဟိုလက်နက်ကိုင်ပြီးတော့တိုက်ပွဲဝင်နေကြတဲ့အမျိုးသမီးတွေလည်းရှိတယ်ဟိုမီဒီယာတစ်ခုကနေဆိုတက်လာတယ်ပေါ့နော်အဲအမျိုးသမီးဆိုတန်းပြန်ပေးနေတဲ့တန်းဆရာမှဖြစ်နေတယ်ပေါ့ဟိုဒါသူအရင်တော့ကဟိုရွာမှာဆက်ချုပ်တယ်ဟို
ဟိုလက်လုံလက်စားပဲလုပ်တဲ့အနေထားနေပြီးတော့အခုဆိုလို့ရှိရင်ဒီဒေါ်လာရဲ့ကာလမှာတနန်းပြန်ပြရတဲ့ဆရာမတယောက်အနေနဲ့ရက်တည်ရယ်ဆိုတာမျိုးမျမတို့မြင်ရတယ်ပေါ့နော်တချို့အမျိုးသမီးတွေဆိုလို့ရှိရင်လည်းအရှေ့တန်းမှာဟိုအမျိုးသားတွေနဲ့ရင်မောင်းတန်းပြီးတော့လက်နက်ကင်ပြီးတိုက်ပွဲဝင်နေတာတွေအဒရုန်းတွေကအစပေါ့နော်အမျိုးသမီးတွေပါပါဝင်ပြီးတော့ဟိုစွန့်နေနေတာတွေမျမမြင်ရတယ်ပေါ့နော်အဲ့တော့ဒါကလည်းဒါဒေါ်လာရဲ့ကာလမှာထင်သာမြင်သာရှိတဲ့ကောင်းတဲ့ရလက်တစ်ခုပဲလို့ညီမဟိုပြောချင်ပါတယ်နောက်ဆုံးအဆုံးသက်ကတော့ဟိုဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်ဒေတာဘယ်တော်လိုင်းဒေတာမှာပဲတာဝန်ထမ်းဆောင်နေပါစေဟိုစိတ်ဓာတ်မကျပဲနေညီမတို့ရှေ့ဆက်ဖို့လိုပါတယ်တော်လိုင်းရေချင်ရလဲအရင်မြင်လာပြီးဖြစ်တဲ့အတွက်ဟိုရှေ့ဆက်ဖို့ပဲရှိရတယ်ပေါ့နော်အရင်လိုမျိုးစိတ်အားကျနေစရာစိတ်ဓာတ်ကျနေစရာဟိုဒီစစ်ကောင်စီကိုမနိုင်နိုင်ဘူးဆိုတဲ့စိတ်တွေတော့ညီမတို့တော်လိုင်းသမားတွေမှာမရှိတော့ပါဘူးရှေ့ဆက်ပြီးတော့လဲဟိုအတင်းထားကြဖို့ပဲပြောချင်ပါတယ်ဟုတ်ကဲ့ပါဒီတစ်ပတ်မှာတော့အလုတ်တင်ရှင်းနေကနေနှွေဦးတော်လန်ရေးတဲ့ကိုပါဝင်လာပြီးတော့လက်ရှိမှာ96ဆိုချာအညာမှာဗန်နာရေးကဏ္ဍမှာတာဝန်ယူထားပြီးတော့တော်လန်အတွက်တက်နိုင်တဲ့ဘက်ကနေထောက်ပို့နိုင်ဖို့ကိုအမြင်နဲ့အွန်လိုင်းကနေမြန်မာပြည်သူတွေတိရောက်အသိပေးနှုတ်ဆော်ပေးနေတယ်အမျိုးသမီးတော်လန်ရေးပေါ်ဖူးဖူးကိုမေးမြန်းခဲ့တာပဲဖြစ်ပါတယ်ဒီလိုအားပေးခဲ့ကြပါတဲ့များအားလုံးကိုကျေးဇူးထူးပဲနဲ့ရှိပါတယ်ရှင်